ချမ်ပီယံရဲ့ရှေ့ပိုင်းတာချီလေးမျိုးတွေမှာရှိတဲ့ diamond ရွှေတိုင်းမှာတနက်နဲ့ချင်း6ပြက်ခတ်ကအ누ကျန်းစီးသွားသူကိုရဲတပွဲမှဖမ်းဆီးရမိပြီးဂွင်းဆက်တရားခံကိုလိုက်လံဖမ်းဆီးနေသောအော်လာ30ရင်းကရဲတပွဲထံမှတင်ရရှိပါရယ်အ누ကျန်းစီးသူတွေဟာငွေလိုနေကြသောရွှေဆိုင်ကိုအ누ကျန်းစီးချင်း6ခြင်းချောက်ဓားများတိုက်ခဲတာဖြစ်ကြောင်းဝန်ခံလာပြီးတာချီလေးမှာ ဩလာတွင်စိုင်းကယ်ကယ်ရီတမားထာမှရိုက်နှက်ပြီးစိုင်းကယ်လူယူမှုကိုလည်းကျူးလွန်ထားသေးတာကြောင့်ရဲတပ်ဖွဲ့မှစုံစမ်းရင်းတန်လင်းမြကူးတရားအနေနှာမှရှိရတဲ့တာကောနှစ်မိုင်မှာဩလာ26ရက်နေ့ကဖမ်းဆီးရမိခဲ့ခြင်းဖြစ်ကြောင်းတာချီလိတ်ရဲတပ်ဖွဲ့ထံမှသိရပါဗါးအဆိုပါကျူးလွန်သူပြစ်ခတ်လိုက်ခြင်းကြောင့်ရွှေလာဝဲသူမျိုးသမီးတအူးရဲ့လမောင်မှကြီဖားဝင်တန်းရရှိခဲ့ပြီးဆေးရုံမှာကုသခံနေရကြောင်းသိရပါဗျစ်စင်မှာဩလာ27ရက်နေ့ကတာချီလိတ်မျိုးမကာဟူခမ်းရက်ကွယ်ဘ ෝජ ုံလဲ အမှန်အာမြင့်ဆောင်6အောင်မြတ်ခမ်းမရှိမှရှိတဲ့ဒိုင်မွန်ရွှေဆိုင်မှာအနောက်ရောက်မြနေဖုံးဆွတ်ထားတဲ့လူတအူးမှတနက်ကင်ဆောင်ပြီးဝင်လာကအ누ချန်းစီနေစဉ်ရွှေဆိုင်မှာရှိတဲ့ဆွေတယ်များထ ẻ ထားတဲ့မှန်ဘီရိုဟာတနက်ဖြစ်ထုခွဲစဉ်မှာတနက်မှကြီးစန်းထွက်သွားတာကြောင့်ရွှေလာဝဲတဲ့အမျိုးသမီးတအူးရဲ့လမောင်းရင်မှာရှင်းမှဖောက်ဝင်ကလမောင်းရင်နောက်မှကြည်ပေါထွင်းတံရရရှိခဲ့တာကြောင့်တာချီလေးပြသူဆေုံကြီးတို့ပို့ဆောင်ကူတာခဲ့ရတာပဲဖြစ်ပါတယ်အဆိုပါရွှေဆိုင်မှာအ누ချန်းစီအာမှာရွှေများပါသွားခြင်းမရှိပဲမှန်ဘီရိုသာပျက်စီးခဲ့ရတာပဲဖြစ်ပါ ပစ်စင်လေးပတ်သက်ပြီးမှူးမှန်ပေါ်ပေါက်စီဖို့အတွက်တာချီလေးမြို့နယ်ရဲ့တဖွဲခရိုင်ရဲ့တဖွဲဦးစီးပြီးကျူးလွန်သူကိုအမြန်ဆုံးဖမ်းမိစေရေးပူရမင်းရှားဖွေစစ်ဆေးခဲ့ကအောက်လတ်30ရည်နေမှာကျူးလွန်သူတဦးကိုဖမ်းဆီးရမိခဲ့ပြီးဂွင်းဆက်တရကံကိုလိုက်လံဖမ်းဆီးနေသောရှမ်းပြည်နယ်ရဲ့တဖွဲကပြောပါ